တဲ့အလွမ်းနေတယ်မှာမြဲမနေရတာအသေးချာမင်းတို့ထိုင်စီလေးတွေရောက်ဖို့ဆောင်းစီလေးကညော်လင်းနေလို့ကန်စားတဲ့တွေလုံးသွားမချင်ရဘယ်လုံးနာရီကကြောင်တော့သူမို့နေနေညာလို့စိတ်ကူးရန်လို့ကိုတွေ့နေတော့ပြောတာပါချင်ရLeave